ဒီပွဲအခမ်းအနားကိုတော့လာမယ့်မေလ၃ရက်နေ့စနေရက်တွင်မှာရှမ်းကုန်မြို့အလုံးလမ်းမပေါ်ကနေ၁၃,၉၀၀ကနေ၁၃,၆၀၀အထိတက်မိုးရှိတဲ့ကွန်တိုတိုင်ခန်းတွေကိုရောင်းချပေးသွားမယ်အပြင်၁၃,၅၀၀အထိအထူးလျှော့စေတက်မဲ့ရောင်းချပေးသွားမယ်ပရိုက်ဗစ်မြေကဟောက်စင်စတိတ်အီဗန့်၂၀၁၇ကိုမေလ၁၃ရက်နေ့နဲ့၁၄ရက်များမှာကျင်းပပြုလုပ်သွားမယ်လို့သိရပါတယ်။ ဒီပွဲအခမ်းအနားကိုတော့လာမယ့်မေလ၁၃ရက်နေ့၁၄ရက်တွင်မှာရန်ကုန်မြို့အလုံးလမ်းမပေါ်ကရန်ကုန်အင်တာနက်ရှင်နယ်ဟိုတယ်မှာမနက်၉:၀၀ကနေညနေ၆:၀၀အထိဆက်ဆက်ပရော့ပါတီကောစင်တာကကျင်းပပြုလုပ်မှာဖြစ်ပါတယ်။ဒီပွဲအခမ်းအနားနဲ့ပတ်သက်လို့လည်းဆက်ဆက်ပရော့ပါတီကောစင်တာရဲ့ဒါရိုက်တာကိုကျော်စီသူကမေလ၄ရက်နေ့ကပြုလုပ်တဲ့အခမ်းအနားနဲ့ပတ်သက်တဲ့သတင်းစာရှင်းလင်းပွဲမှ
ဆိုရင်ဒီ success property consultant လို့ခေါ်ပါတယ်အဲ့ဒါကကျွန်တော်အဓိကအားဖြင့်ကျွန်တော်တို့ project တွေကိုပဲ marketing လုပ်တာဖြစ်ပါတယ် marketing ဆိုတာဘာလဲဆိုရင် sales and marketing ကိုတွဲပြီးလုပ်တာဖြစ်ပါတယ်အထူးသဖြင့်ကျွန်တော်တို့ခုလက်ရှိကင်ထားတဲ့ project နေနဲ့ဆိုရင်တော့ဒီ Golden City လို့ Gambit Tower လို့ River Front လို့နောက်ဒီ Secret Diamond Gallery လို့နောက်တစ်ခါဒီ Main Area Condo လို့ဒီလို project ကြီးတွေကိုအဓိကထားပြီးကျွန်တော်တို့အားပြောမှာ A to Z စပြီးတော့မှကျွန်တော် handle လုပ်ပါတယ်လုပ်တဲ့အခါမှာကျွန်တော်တို့ဘာဖြစ်လဲဆိုတော့ကျွန်တော်ဒီကျွန်တော်တို့ရဲ့ in house ဒီ project တွေကိုကျွန်တော်တို့6လတစ်ခါတော့ဒါမှမဟုတ်တစ်နှစ်တစ်ခါတော့ကိုကျွန်တော်ရည်ရွယ်ပြီးတော့မှဒီလိုမျိုးတကယ် special promotion ဒီနေ့လိုမျိုးလာဝယ်မယ်ဆိုရင်ဒီနေ့လိုနှစ်ရက်တွင်းမှာလာဝယ်မယ်ဆိုအကောင်းဆုံး discount ရောက်အောင်လို့ကျွန်တော် developer ညှိနှိုင်းပြီးတော့မှအထူး promotion ပုံစံမျိုးနဲ့ပြုလုပ်ချင်တဲ့အတွက်ကြောင့်ဒီလိုမျိုးကိုကျွန်တော်လုပ်ချင်းဖြစ်ပါတယ်ဒီအောင်ချပွဲကတော့ Success Property Consultant ကတာဝန်ယူထားတဲ့ project တွေဖြစ်တဲ့ Golden City, Campbell Tower, Riverfront Garden, Secret Diamond Gallery နဲ့ May Inn Condominium တို့ကကွန်ဒိုတိုက်ခန်းများကိုရောင်းချပေးသွားမှာဖြစ်ကောင်း Condominium, Villas, Luxury Brand Furniture, Interior Design နဲ့ Medical Tourism တို့လည်းပါဝင်သွားမှာဖြစ်တယ်လို့သိရပါတယ်။ဒါအပြင်ဒီပွဲမှာပါဝင်သွားမဲ့ကွန်ဒိုအခန်းတွေနဲ့ပတ်သက်လို့လည်း Success Property Consultant ရဲ့ Director ကိုကျော်စီသူကအခုလိုပဲဆက်လက်ပြောပါတယ်။project တစ်ခုကိုကျွန်တော်တို့စတာတော့ project ကတစ်ခုနဲ့တစ်ခုမတူပါဘူး။ဥပမာ range ရှေ့ကတော့ဥပမာအသေး project အသေးဆိုရင်ကျွန်တော်တို့ဟာ25လုံးပါလာမျိုးတကယ် exclusive ပေါ့နော်။အားလုံးက condo တွေကြီးပဲ။တချို့ project တွေဆိုရင်ကျွန်တော်တို့ကအခန်းပေါင်း900ကျော်ရှိတာရှိတယ်။တချို့ project တွေကအခန်းပေါင်း1200လောက်ဒီရှိရဲ square feet အခန်းတွေရှိတယ်။တချို့ project တွေဆိုရင်2400လောက်ဒီရှိရဲအခန်းတွေရှိတယ်။ကျွန်တော်တို့ဒီ project တွေကိုကျွန်တော် 2013 နဲ့ဆက်ပြီးတော့ကျွန်တော်တို့စပြီးတော့ရောင်းချနေတာဖြစ်ပါတယ်။project အဲ့လိုမျိုးပြောမယ်ဆိုရင်ကျွန်တော်တို့က project နှစ်ခုကကျွန်တော်ပြီးသွားပါပြီ။ဥပမာဆိုရင်ပထမတစ်ချက်ကကျွန်တော်ဒီ Golden City Golden City တို့ကျွန်တော် phase 1အနေနဲ့ကျွန်တော်တို့ဒီ2016 December မှာကျွန်တော်အခန်းတွေအပ်ပါတယ်။နောက်တော့ phase 2အနေနဲ့ဒီလာမယ့် 2017 December မှာအခန်းတွေထပ်အပ်မယ်။နောက်တော့ May Inn Condo ကနောက်တစ်ခုရှိပါတယ်။ Golden City phase 2ကဟာရောင်းပါလား။phase 1 phase 2ကိုကျွန်တော်တို့မှာ every ဟာရှိပါတယ်အခန်းတွေရှိပါတယ်ခင်ဗျာနောက်တော့ May Inn မှာဆိုရင်လည်း May Inn Condo ဆိုရင်လည်းကျွန်တော်ဒီလာမဲ့ဟိုပါဆိုရင် October လောက်ဆိုရင်ကျွန်တော် PCC အခန်းအပ်ပြီပေါ့နော်ဟုတ်ပါဘူးအဲ့တော့အခုဝယ်တဲ့လူတွေအကုန်လုံးကိုဒီနှစ်ကုန်ပိုင်းလောက်မှာအကုန်လုံးအခန်းအနံ့အောင်လုပ်သွားမယ်ပေါ့project ပေါ်မှာတော့မူတည်တာပါเนาะတချို့ project တွေကခုကဆောက်လုပ်ဆဲရှိတယ်တချို့ project တွေကတော့ PVDA project တွေ PVDA project တချို့ကြတော့လည်းပြီးတော့မဲ့ project တွေရှိတာပါเนาะဒါအပြင်အခန်းအရေအတွက်အနေနဲ့ project release လုပ်ပြီးသားအခန်းပေါင်း 2000 ဒီပါရှိပြီး project လိုက်ပေါင်းမယ်ဆိုရင်တော့အခန်းပေါင်း 3000 ဒီပါရှိရလို့လည်းသိရပါတယ်။အဆိုပါကွန်တိုတိုက်ခန်းများအနေနဲ့အချို့မှာတိဆောက် PC နေပြီဖြစ်ပေမဲ့အချို့ကတော့2019ခုနှစ်နှစ်ကုန်ပိုင်းမှာအခန်းဝယ်ယူသူတွေစီကိုအခန်းအနံ့ကြီးအတွက်ဆောင်ရွက်မယ်လို့သိရပါတယ်။